မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ19ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မို့မို့ပါရှင်ရက်ကွက်အုတ်ချုပ်ရဲမှုဆဲအိမ်မှုယာအိမ်မှုတွေရဲ့ဆွေမျိုးတွေကိုစစ်မှုထမ်းကင်းလွတ်ခွင့်ပြုတယ်လို့စစ်ရှုံးကောင်စီကပြောလာပါတယ်ရေဘေးကြောင့်လူသေဆုံး200ကျော်နဲ့80နီးပါးပျောက်ဆုံးနေပါတယ်မြန်မာအလုတ်သမားအယောက်တရာကိုရွှေဒနာဖြိုးပြပအလုတ်ကိုင်းအေဂျင်စီကဝန်ဆောင်ကယူပြီးထိုင်းနိုင်ငံကိုဆေလွတ်ခဲ့ပါတယ်။အဲ့ဒီလုပ်သမားတွေထိုင်းနိုင်ငံမှာအလုံမရပဲဒုက္ခရောက်နေပြီးကုသူကဲသူမဲ့ဖြစ်နေကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်ရှင်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံတော်စစ်မှုထမ်းဥပဒေအရလူငယ်များကိုပေါ်တာဆွဲတာစင့်ခေါ်တာနဲ့စုဆောင်းတာတွေလှုပ်ဆောင်ပေးနေတဲ့ရက်ကွက်ကြေးရွာအုပ်ချုပ်ရေးမှူးယာအိမ်မှူးဆဲအိမ်မှူးမျိုးရဲ့တာတူနဲ့ဆွေမျိုးတွေကိုစစ်ကောင်စီကနားလည်မှုဖြင့်စစ်မှုထမ်းကင်းလွတ်ခွင့်ပြုထားကြောင်းပြည်သူစစ်မှုထမ်းစင့်ခေါ်ရေးဗဟိုအဖွဲ့တည်င်းရင်းမျက်စီကတည်ရပါတယ်။ယခုဧပြီလကစပြီးစစ်မှုထမ်းဥပဒေဖြင့်လူငယ်များကိုစစ်သားစုဆောင်းရာတွင်ရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှူးအဖွဲ့တွေသည်အခြေခံအကျဆုံးသောအကောင့်ထည့်ဖော်ရတဲ့ရန်တရားဖြစ်လာပါတယ်။စစ်မှုထမ်းဥပဒေဖြင့်စစ်သားများစင့်ခေါ်ရာတွင်ရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှူးတွေရဲ့ပူးပေါင်းဆောင်ရွက်မှုသည်အဓိကအကျဆုံးဖြစ်သဖြင့်၎င်းတို့ရဲ့တာတူများကိုစစ်မှုထမ်းယာယီအားဖြင့်ကင်းလွတ်ခွင့်ပြုထားတယ်လို့ဆိုပါရယ်အဲ့ဒီလိုကင်းလွတ်ခွင့်ပြုထားခြင်းသည်ယာယီသဘောဖြစ်တော်လဲနောင်ပြည်သူစစ်မှုထမ်းဤဥပဒေပြဋ္ဌာန်းပြီးပါကတပ်သားတစ်စုဆောင်ရေးဆောင်ရွက်ပေးသူတွေရဲ့တာတူများကိုချွင်းချက်ဖြင့်ကင်းလွတ်ခွင့်လျှောက်ထားနိုင်တဲ့အခြေအနေရှိနေပါတယ်နိုင်ငံတော်တွင်စစ်မှုထမ်းဥပဒေဖြင့်အသက်18နှစ်မှ35နှစ်လူငယ်များကိုစစ်သားအဖြစ်စုဆောင်ဆင့်ခေါ်ရာတွင်ရက်ကြီးအုပ်ချုပ်ရေးမှုအဖွဲ့များနှင့်စစ်တပ်များကငွေကြေးများအတင်းအဓမ္မချင်းချောက်တောင်းခံခြင်းလက်ပေလက်ယူပြုလုပ်ခြင်းလစဉ်တိုင်းအတင်းအကျငွေထည့်ဝင်စေခြင်းများဖြစ်ပွားလျက်ရှိကြောင်းသိရပါရရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နိုင်ငံတော်ရေဘေးကြောင့်တေဆုံးသူ226ဦးရှိနေပြီး89ဦးပျောက်ဆုံးနေတယ်လို့စစ်ရှုံးကောင်စီကစက်တင်ဘာလ19ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်နေပြီးတော့ရှမ်းပြည်တောင်ပိုင်းကရင်ပြည်နယ်ပဲခူးတိုင်းအပါဝင်မြို့နယ်56မြို့နယ်မှာရေကြီးခဲ့ပြီးလူနေအိမ်2116လုံးပျက်စီးခဲ့သလိုရင်းနှီးမြုပ်တဲ့အိမ်ခြေတသိန်းခွဲကျော်ထိရှိလာတယ်လို့စစ်ကောင်စီကပြောလာပါတယ်။လက်ရှိအချိန်မှာရှမ်းပြည်နယ်တောင်ပိုင်းကအင်းလေးထေတာ၊ကရင်ပြည်နယ်ကပအံနဲ့ပဲခူးတိုင်းကတောင်ငူမြို့တွေမှာရေဆက်ကြီးနေသေးတယ်လို့အမည်ပြသတင်းရင်းမြစ်တွေစီကသိရပါတယ်။စက်တင်ဘာလ16ရက်နေ့ညနေပိုင်းအထိရေဘေးတင့်ပြည်သူတသိန်း6000ကျော်ရှိနေပြီးကဲကြေးစကံ438ခုအထိဖွင့်ထားရတယ်လို့စစ်ကောင်စီကပြောလာပါတယ်ရှင်။စက်တင်ဘာလ16ရက်နေ့ညနေပိုင်းအထိရေဘေးတင့်ပြည်သူ36000ကျော်ရှိနေပြီးကဲကြေးစကံ438ခုအထိဖွင့်ထားရတယ်လို့စစ်ရှုံးကောင်စီကပြောလာပါတယ်ရှင်။ဆက်လက်ပြီးထိုင်းနိုင်ငံသို့ MOU စနစ်ဖြင့်ရွှေရတနာဖြိုးပြပအလုပ်ကိုင်းအေဂျင်စီကမြန်မာအလုပ်သမားတရာဦးကိုဝန်ဆောင်ကယူပြီးဆေလွတ်ခဲ့ပေမဲ့ထိုင်းနိုင်ငံရောက်ရှိချိန်မှာအလုတ်မရ၍အလုတ်သမားများအားလုံးဒုက္ခရောက်နေကြကြောင်းသိရပါတယ်ရှင်။ of color 29ရက်နေ့တွင်ရွှေဒနာဖြိုးပြပအလုတ်ကိုင်းအေဂျင်စီကမြန်မာအလုတ်သမားတရာဦးကို MOU စနစ်ဖြင့်မြန်မာနိုင်ငံမှထိုင်းနိုင်ငံသို့ပို့ဆောင်ခဲ့ကြပါတယ်။အလုတ်သမားတဦးလင်အေဂျင်စီဝန်ဆောင်ကငွေကျပ်သိန်း40၊လေရင်လက်မှတ်ဖို့10သိန်းခွဲ၊အသက်အာမခံခြေ4000ကျပ်၊သွေးစစ်ခ2000ခွဲကျပ်စုစုပေါင်းအလုတ်သမားတဦးလင် 53,000 ကုန်ကြခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံရောက်ရှိချိန်မှာလည်းနောက်ထပ်စမတ်ဂျေဆိုပြီးထိုင်းဘက်ငွေ9000ထပ်မံတောင်းခံခဲ့ကြပါသေးတယ်။ဒါပေမဲ့အဲ့ဒီအလုတ်သမားတွေဟာထိုင်းနိုင်ငံမှာအလုတ်မရဘဲဒုက္ခရောက်နေပြီးကုသူကယ်သူမဲ့ဖြစ်နေတယ်လို့အလုတ်သမားတဦးကပြောပြလာပါတယ်။မြန်မာပြည်မှာတော့လည်းဝန်ဆောင်ကားတွေအပါအဝင်ဇယိတ်စကားစုစုပေါင်း 53,000 ပေးခဲ့တယ်။ထိုင်းရောက်တော့အလုတ်စမတ်ဂျေဆိုပြီးဘတ် 9000 ထပ်တောင်းတယ်။ဒါပေမဲ့အခုထိအလုတ်လည်းမရဘူးအလုတ်လည်းမရှိဘူးအခုအေဂျင်စီကငားထားတယ်အယုဒ္ဓယအဆောင်တစ်ခုမှထားတယ်ဒီနေ့ကျွန်တော်တို့ရောက်တာရက်ပေါင်း20နီးပါးရှိတော့မယ်အလုတ်ကမရဘူးလို့အလုတ်သမားတဦးကဖြစ်စဉ်ကိုရှင်းပြပါဗါတယ်အလုတ်သမားတရားမှာအလုတ်မရသည့်အတွက်ရန်ကုန်ရှိရွှေဒနာဖြိုးပြပအလုတ်ကိုင်းအေဂျင်စီကိုဖုန်းဆက်၍အဆင်ပြေအောင်ဆောင်ရွက်ပေးရန်မြစ်တာရက်ခံခဲ့ရဆောင်ရွက်ပေးခြင်းမရှိသည့်အပြင်တိုင်ချင်ရာတိုင်းလို့ပြောဆိုခဲ့ကြောင်းသိရပါဗါတယ်အကြံဖတ်စစ်ကောင်စီကပြပအလုတ်သမားများထံမှအခွန်ရရှိရေးအထူးဦးစားပေးပြီးပြပရောက်အလုတ်သမားများ၏အခက်ခဲများကိုဖြေရှင်းပေးမှုမရှိဘဲအလုတ်ကိုင်းအေဂျင်စီများဘက်မှယက်တီပေးနေသဖြင့်မြန်မာအလုတ်သမားများဒုက္ခရောက်နေရတယ်လို့
ထိုင်းရောက်မြန်မာလူသမားတွေကပြောပါတယ်ရှမ်းပြည်နယ်နောင်ချိုဘက်ကတိုက်ပွဲသတင်းကိုပြောပြချင်ပါတယ်ရှမ်းပြည်နယ်နောင်ချိုမြို့နယ်ရှိအကျန်းဖတ်စစ်တပ်ရဲ့အမြောက်တပ်354တပ်စခန်း900နှစ်တပ်စခန်းတောင်ခန်းနဲ့မကြီးရေရွာအနီးတစ်ဝိုက်တွင်တိုက်ပွဲများဆက်လက်ပြင်းထန်နေကြောင်း CNN ကပြောဆိုထားပါတယ်စက်တင်ဘာလ16ရက်နေ့နနက်2:30မိနစ်ခန့်တွင်အကျန်းဖတ်စစ်ကောင်စီအမြောက်တပ်354တပ်စခန်းတောင်ခန်းရွာအနီးတစ်ဝိုက်နဲ့မကြီးရေရွာအနီးတစ်ဝိုက်မှာလည်းစစ်ကောင်စီ900နှစ်တပ်စခန်း200တွင်ညနေ 3:45 မိနစ်မှာတိုက်ပွဲများဖြစ်ပွားခဲ့ကြောင်းသိရပါတယ်ထို့ပြင်တီဘောမြို့ရှိအကျန်းဖတ်စစ်တပ်ရဲ့ခလာရ23တက်စခန်း200တွင်လဲဝိုင်တွဲဖြင့်73ကြိမ်ဘုံအလုံး80လာရောက်ကျဲချတိုက်ခိုက်ခဲ့ပါသေးတယ်။ကျန်းဖတ်စစ်ကောင်စီတပ်ရဲ့ခမာရ23တက်စခန်း200တွင်လဲထောက်ပို့လေရင်ဝိုင်တွဲဖြင့်တကြိမ်လက်နက်ခဲယမ်းများလာရောက်ကျဲချခဲ့ကြောင်းသိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရက်ဆောင်မြို့နယ်ကြောက်ကူမှာနောင်ချိုမြို့နယ်အတွင်းကိုစစ်အင်အားဖြင့်ပြန်လည်ဖြစ်တင်းရန်ကြိုးပမ်းနေသောကျန်းဖတ်စစ်ကောင်စီသည်ထိုစစ်ဆင်လာ၍နှစ်ဖက်တိုက်ပွဲများဖြစ်ပွားခဲ့ကြောင်းသိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့သခိုင်းတိုင်းဇပယ်ရင်မြို့ပေါ်တွင်တက်ဆွဲထားသောအကျန်းဖတ်စစ်ကောင်စီတပ်သားများကိုလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်တပ်ဘက်ကထိခိုက်သေးဆုံးမှုရှိခဲ့ကြောင်းအဖြူရောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖမတာဝန်ရှိသူတို့ကပြောပါရယ်စက်တင်ဘာလ16ရက်နနက်ပိုင်းတွင်ဇပယ်ရင်မြို့ပေါ်ရှိကုန်းတာဦးကျောင်းတွင်အထိုင်ချတက်ဆွဲထားသောအကျန်းဖတ်စစ်ကောင်စီတပ်သားများကိုဇပယ်ရင်မြို့နယ်အဖြူရောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖအဖွဲ့မှရဲဘော်များကလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ပစ်ခတ်တိုက်ခိုက်မှုအပြီးတွင်အကျန်းဖတ်စစ်ကောင်စီတပ်သားများကလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းတိုက်ခိုက်မှုအတွင်းအကျန်းဖတ်စစ်ကောင်စီတပ်သားများထိခိုက်သေးဆုံးမှုရှိခဲ့တယ်လို့အရေအတွက်ကိုအတည်ပြုနေဆဲဖြစ်ကြောင်းသိရပါတယ်။စစ်ခွေထိခိုက်သေးဆုံးမှုအတိအကျတော့မသိသေးပါဘူး။အသေးပြောက်ကတော့ရှိနိုင်ပါတယ်လို့အဖြူရောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတာဝန်ရှိသူတို့မှပြောပါတယ်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်
Diego Bonodi, a mighty base at the Jack, a tribute this Sati, Santa Piagi, Nangan over 2 6 Hey!